ကျွန်တော်တို့ကအေဗီယန်ဆုတ်တဲ့ယူရကျနောက်တစ်ခုကအစီအစီမမပါစီလဲဆိုတော့ဘန်ထဲကနေပြီးတော့ကျွန်တော်တို့ပတ်စံအနှသိမ့်ဖတ်သွားခြင်းအဖြစ်စစ်ကောင်စီဒီလက်ရှိစစ်ကောင်စီရဲ့ဥဒသက်ထုတ်သွားတယ်လို့ကျွန်တော်တို့ကခံယူရပါတော့เนาะဆိုလိုပြီးကဒီမှာဘန်ဘိုးဘန်မှာဒီဘိုးမှာပတ်စံမရှိစစ်ကောင်စီမှာလက်ပတ်စရာပတ်စံမရှိပါဘူးအဲ့တော့ပတ်စံနှစ်သိမ့်အေဗီယန်ဆက်ထက်ထွက်လာတိုင်းသူတို့ဒီပို့ပြီးတော့အကြက်ရိုက်လာတယ်အဲ့တော့လိုစင်ကအဖေနဲ့ပြန်ဖတ်ချင်တာစစ်ကောင်စီကတိုးတက်ဖတ်လာတာအဲ့တော့ပြည်သက်ပေါင်းများစွာဖတ်တက်လာရင်အချိန်တိုင်းစစ်ကောင်စီကသိကြမယ်ဆိုတော့ခံယူတဲ့နဲ့ကျွန်တော်တို့ကဒီ ATM ကိုထုတ်ဒါကတော့ ATM ငွေထုတ်ဆက်ကနေနေ့စဉ်နေ့တိုင်းနေပါတွားရောက်တန်းစီပြီးငွေထုတ်ယူနေတဲ့ကိုထွန်းထွန်းပြောဆိုသွားတာပါစိရနာတင်ပြီး3လကျော်လာတဲ့အခါဘန်နေဘောပြည်သူရဲ့ယုံကြည်မှုပုံမှုကျဆင်းလာပြီးရန်ကုန်မြို့က ATM ဆက်တွေရှိမှာပတ်စံထုတ်ဖို့စောင့်ဆိုင်းနေကြတဲ့လူတန်းရှည်ကြီးတွေကိုမြင်တွေ့နေရတာကရက်သက်တစ်ပတ်နှစ်ခုကျော်လာပြီဖြစ်ပါတယ်ကန့်သက်နေတာထုတ်ယူနိုင်တဲ့ငွေပမာဏကိုထုတ်ယူနိုင်ဖို့နနက်၄နာရီခန့်ကထတန်းစီနေရတဲ့လူတွေရှိတယ်လို့ပတ်စံထုတ်လို့ရမယ့် ATM တွေကိုပတ်ရှာရတာကအလုပ်တစ်ခုလိုဖြစ်နေပြီလို့လမ်းမတော်မြို့နယ်ကကိုအောင်သူကပြောပါတယ် ATM မှာငွေရှိလားဆိုတဲ့ဟာကိုကျွန်တော်တို့က ATM 3-4ခုလောက်ဆောင်ပြီးတော့အာ3-4ခုလောက်ပတ်ကြည့်ပြီးတော့ထုတ်ရတယ်ပေါ့နော်ဒီမှာမရဘူးနောက်ဘက်ကဒီမှာရရတယ်ဘက်မှာသွားမယ်ဆိုလို့ဘက်မှာသွားရပေါ့နော်ပြီးတော့အဲဒီပါလည်းမရပြန်ဘူးဆိုရင်ဘက်သွားရခါလေး4-5နေရာလောက်ပတ်ကြည့်ပြီးတော့ဘယ်မှာမရတယ်ရမရကြတဲ့ရတယ်လည်းရှိတယ်ကျွန်တော်ကတော့မယုံတော့ဘူးပေါ့နော်မယုံတော့တဲ့အချိန်တွေမျိုးရှိတယ်ဒီအချိန်တွေကာလကြီးမှာဗန်နေရတည်နေလိမ့်မယ်လို့မယုံဘူးပေါ့မယုံတော့အများကြီးလည်းဆိုရင်တော့ပို့လို့ဆိုရင်ပေါ့လက်ရှိအချိန်မှာဗန်စာအုပ်နဲ့ငွေထုတ်ယူမယ်ဆိုရင်ဗန်မှာတုံကင်ယူပြီးတရက်ကိုအများဆုံး5သိန်းသာထုတ်ယူခွင့်ရှိတယ်လို့ ATM ဆက်မှာထုတ်ယူပါကတရက်ကို2သိန်းသာထုတ်ယူခွင့်ရှိတယ်လို့သိရပါတယ်ပုံမှန်လည်းပတ်နေတဲ့ဝင်ငွေမရှိတော့တာကြောင့်ဗန်တွေကစုထားတဲ့ပတ်စံတွေပြန်ထုတ်သုံးနေရတာဖြစ်ပြီးသိန်း20လောက်ထုတ်ယူဖို့ကိုတလားကျော်တန်းစီမှထုတ်လို့ရမယ်လို့သူကဆက်ပြောပါတယ်။ဗန်တိုင်းက ATM တိုင်းဟာလည်းငွေထုတ်လို့မရပဲဆက်တချို့သာငွေထုတ်လို့ရတဲ့အတွက်ရတဲ့ဆက်ရှိမှလူတွေစုပြုံတန်းစီကထုတ်နေရပြီးနောက်ပိုင်းမှာငွေထုတ်ပေးတော့မှမဟုတ်ဘူးဆိုတဲ့သတင်းတွေလည်းကြားနေရတာကြောင့်အခုလိုစုပြုံထုတ်နေကြတာဖြစ်တယ်လို့မေလ၄ရက်နေ့က ATM ဆက်ရှိမှတနေ့လုံးနှီးပါတန်းစီငွေထုတ်ခဲ့ရတဲ့တင်ကန်းကျောင်းမြို့နယ်ကကိုထွန်းထွန်းကပြောပါတယ်။အဓိကတော့လမ်းကိုမပြုံတော့တာ။အဲ့ဘယ်ချိန်မှဘာဖြစ်မလဲဆိုတာကိုကျွန်တော်တို့လည်းမသိနိုင်ဘူး။အဲ့တော့ကျွန်တော်ဆက်မှာရှိတဲ့ပတ်စံကိုပတ်စံပဲ။အဲ့မှာရှိတဲ့ပတ်စံကိုပတ်စံပေါ့။ကျွန်တော်မစိုးရဘူးကျွန်တော်ပျော်လာအဲ့လိုထုံမှဒီကောင်လေးပြုတ်ကြမှာ။ဘာဖြစ်လို့လဲဆိုတော့ဟိုဘန်စနစ်ဆိုတာဟိုနေရာတွေကတနက်နဲ့ချုပ်ပြီးလုံးလို့ရတဲ့ဟာမဟုတ်ဘူးပေါ့နော်။တကယ်ဟိုကျွမ်းကျင်တဲ့ပညာရှင်တွေတိုင်ရမယ်၊ထိန်းချုပ်ရမယ်ဒီမှာဆိုအဲ့လိုအဲ့ policy ကတနက်နဲ့ထိန်းချုပ်လို့ရတဲ့ဟာမဟုတ်ဘူး။အဲ့တော့ဟိုတနက်လို့ရင်ဦးနှင်းပဲ့ထောင်ဖြစ်မှာပေါ့။အဲ့တော့တော်တော့မစိုးရင်ဘာကြောင့်လဲဆိုတော့ဒီဘန်နိုင်ငံသားမှာတော့ဘန်ပြုတ်လိုက်ရဆိုးရပြုတ်ကြတာလေလက်ရှိမှာ ATM ဇက်တွေရှိတန်းစီငွေထုတ်သူတွေများပြားလွန်တာကြောင့်ပမာဏတစ်ခုဝင်ဆောင်ကယူပြီးငွေသားလဲပေးတဲ့ဝင်ဆောင်မှုဈေးကွက်ထဲပေါ်နေတယ်လို့သိရပါတယ်ဘဟုဘန်ကတော့စီးရင်သစ်ဖွင့်ပြီးငွေသားအနှံရင်အနှံငွေပမာဏအတွင်းကန့်သက်ချက်မရှိထုတ်ယူခွင့်ပြုမယ်လို့ဧပြီလ28ရက်နေ့ကကြေညာထားတယ်လို့ပုဂ္ဂလိကဘန်တွေကလည်းအတိုးတွေအများကြီးရမယ်ဆိုပြီးငွေစီးရင်ဘန်အကောင့်အသစ်တွေဖွင့်မှုကြော်ညာလာတာကိုတွေ့ရပါတယ်ဒါပေမဲ့ငွေထုတ်ယူသူတွေကတော့ရှိပြီးသားငွေကိုတော့ထုတ်မပေးနိုင်တဲ့အခြေအနေမှာစီးရင်သစ်ဖွင့်ဖို့မယုံကြည်တော့ဘူးလို့ပြောဆိုကြပါတယ်ခင်ဗျာ။